อารมณ์แบบมิงลาบะครับเนี่ยทีนี้มีละ9ရက်เนี่ยสุดโด Child Psychology Course Batch 1สัตว์เต็มพอเลยนี่แหละဖြစ်ไปดี Child Psychology Course ကိုတော့မြန်မာနိုင်ငံစိတ်ပညာအသင်းနှင့် Zifan Pinnicle PT1 ATD မှနေပြီးပူးပေါင်းတင်ဆက်တဲ့အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာဒီနေ့မှာတော့ကျွန်တော်တို့ရဲ့သင်တန်းသားတွေကိုသင်ကြားပေးမယ်ဆရာမကြီးဒေါက်တာထောင်းဝင်းနေသင်တန်းတစ်ချက်လုံးမှာကျွန်တော်တို့ကို application apply တွေကိုပြောပြဆွေးနွေးသားမယ်ဆရာမခက်ပုတ်တက်ကိုလည်းကျွန်တော်တို့ကဖိတ်ခေါ်ထားပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့ဒီအစီအစဉ်မှာဘလို့သင်ခန်းစာလေးသင်ကြားပေးမလဲဘလို့လေးဒီကိုတော့ apply လေးကိုပြောပြဆွေးနွေးသားမလဲဆိုတာကိုကျွန်တော်တို့ဆွေးနွေးဖို့အတွက်ဆရာမကြီးတို့ကိုဖိတ်ခေါ်ချင်ပါတယ်ချဲကြီးနဲ့ဆရာမတို့မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်မင်္ဂလာပါရှင်ဟုတ်ပထမဆုံးအနေနဲ့ပေါ့နော်တချဲကြီးအနေနဲ့ကျွန်တော်တို့ရဲ့ဒီသင်တန်းသားတွေကိုပိတ်ဆက်စကားလေးပြောကြားပေးပါဦးချဲကြီးခင်ဗျာဟုတ်ကဲ့ပါအားလုံးမင်္ဂလာပါတွေ့ရတာဝမ်းသာပါတယ်ကျမအနေနဲ့ကပေါ့နော် child psychology ကိုဒီ batch 1မှာကျမဒီနေ့ပို့ချပေးမှာဖြစ်ပါတယ်ဘယ်လိုပို့ချမလဲဆိုလို့ရှိရင်တော့ကျမကတော့ဒီ child psychology course နဲ့ပတ်သက်ပြီးတော့ပေါ့နော်ဟို general principles စီနော် general theories စီအဲ့ဒါတွေကိုအားလုံးကိုကောင်းကောင်းမွန်မွန်ရသွားအောင်ဒါလေးတွေကိုအခြေခံပြီးကျမပြောသွားမှာဖြစ်ပါတယ်အဲ့တော့မိဘတွေအနေနဲ့ဘာရနိုင်မလဲဆိုတော့ဒီကလေးတွေရဲ့child psychology เนี่ยปัดเสร็จပြောပို့ပြီးတော့သိရှိနားလည်လာပြီးတော့တကယ်လက်တွေ့မှာအကျိုးရှိနိုင်မယ်လို့ကျွန်မထင်ပါတယ်ရှင်။ဆေးကျေးဇူးတင်ပါတယ်ဆေးခင်ဗျ။အမမင်္ဂလာပါခင်ဗျ။ဒီနေ့တက်ရောက်လာတဲ့တည်တန်းသားတွေကိုလည်းနှုတ်ဆက်စကားပြောပြပါဦးခင်ဗျ။အားလုံးပဲမင်္ဂလာပါရှင်။ကျွန်မတော့ဒီနေ့မှာတိချေးရတော့ဒီ theory band ကိုပြောသွားမှာဖြစ်ပါတယ်။ကျွန်မတော့ကလေးမိခင်တူဦးလဲဖြစ်တယ်လို့ကလေးပြုစုပြောထောင်อยู่ရင်းနေဆိုင်ရည်သူတယောက်လည်းဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့လက်ရှိပေါ့နော်ကလေးရဲ့မိခင်နေနဲ့ဒီတိချေးပြောသွားတဲ့အပိုင်းမှာကြုံတွေ့ရမယ့်အရာလေးတွေကိုလက်တွေ့လေးဘယ်လိုမျိုးလေးလှုပ်ဆောင်ရမလဲဘယ်လိုလေးတွေမိဘတွေရဲ့အခက်ခဲလေးတွေမှာဘယ်လိုလေးရှိလဲရှိရပုံမှာဒီအင်းရဲ့ပေါ်တော့မိသားစုအခြေအနေတွေတူးချင်းစီရဲ့ဖြစ်ပေါ်လာတဲ့အခြေအနေလေးတွေပေါ်မူတည်ပြီးတော့ကျွန်မပြန်ပြီးတော့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ချိတ်မြတ်ကျွန်တော်ပေါ့နော်ဒီတင်နန်းသားအများစုနေသိချင်တဲ့မိခိုးလေးတွေမိခွေပြပါချိတ်မြတ်ဒီတင်နန်းမှာပေါ့ဟိုပေါ့ child psychology ဆိုတာ course ကအကြီးဖြစ်တဲ့အတွက်ကြောင့်ဘလို့အကြောင်းအရာလေးတွေကိုအဓိကထားပြီးတော့တစ်ချိန်အနည်းနဲ့ဆွေးနွေးသားမလဲဆိုတဲ့ကိုတင်နန်းသားကိုစားသိချင်ပါတယ်ချိတ်မြတ်ဟုတ်ကဲ့ပါ child psychology ဆိုတာတော့ the whole course ကိုတင်မယ်ဆိုရင်နှစ်ပေါက်အောင်တင်ရမယ့် course မျိုးပါရှင်ဒါပေမဲ့ကျမတို့ကအခုဒီမှာတော့ကျမတို့ကဘယ်လိုပြီးသွားမလဲဆိုတော့တကယ်မင်းမဖြစ်ဖြစ်တို့သိရမယ့် develop ဒီ child psychology ဆိုတာတော့ child development ပေါ့ကလေးတွေရဲ့ဖွံ့ဖြိုးမှုအကြောင်းပေါ့နော်ဖွံ့ဖြိုးမှုမှာဖွံ့ဖြိုးမှုနယ်ပယ်ကြီး၅ရပ်ရှိတယ်ပေါ့နော်၅ရပ်ကိုအခြေခံမှာပေါ့အဖွံ့ဖြိုးမှု၅ရပ်တော့မဟုတ်ဘူးပေါ့ဖွံ့ဖြိုးမှုအကုန်လုံးပေါ့နော်အဲ့ဒါကြီးနဲ့ပတ်သက်ပြီးဖွံ့ဖြိုးမှုတွေကဘယ်လိုဖွံ့ဖြိုးလာသလဲဆိုတာကိုအခြေခံပြီးကျွန်မပြောသွားမှာဖြစ်ပါတယ်ဘယ်အချိန်မှာဘာဖွံ့ဖြိုးရမလဲဘယ်လိုဖွံ့ဖြိုးကြသလဲအဲ့ဒီအချိန်မှာမေမေဖေဖေတို့ကနေပြီးတော့ဘာတွေကိုကိုကနေပြီးတော့ parenting လုပ်သွားနိုင်တယ်လေဘယ်လိုသတိမူသင့်တယ်လေဘာတွေကတော့လိုအပ်နေလဲဘယ်လို support လုပ်သင့်တယ်လေစသည်ဖြင့်မိမိဖေဖေတို့အတွက်အများကြီးအကျိုးရှိမယ်လို့ကျွန်မထင်ပါတယ်ရှင်မကမြတ်ကိုကျွန်တော်တို့ရဲ့ time table ပဲမှာပေါ့နော်ကျွန်တော်တို့ဒီဒီ structure ကြီးတစ်ခုလို့စီစဉ်ထားတဲ့အခါမှာအမရဲ့ဒီဆွေးနွေးမှုအကုန်လုံးက live ဖြစ်ပါတယ်ပေါ့နော်ဟို zoom နေပြီးတော့ discussion လုပ်ကြမယ်အဲ့တော့ခါကျတော့ဒီတင်တန်းကိုတက်ရောက်လာတဲ့တင်တန်းသားလေးအနေနဲ့တချေကြီးရဲ့ lecture course ပြီးတဲ့နောက်မှာအမကိုသူတို့ကတင်တန်းသားအနေနဲ့မိခိုးတွေမေးချင်တယ်ဆိုရင်ဘယ်လိုမေးလို့ရမလဲခင်ဗျာဟုတ်ကဲ့မေးခွန်းနေမေးမယ်ဆိုလို့ရှင် Viber group ကနေပြီးတော့ဒီမေးခွန်းလေးတွေကိုပေါ့နော်ပြောထားပြီးလို့ရှင်ကျမစီမပြန်ပြီးတော့မိမဟိုဒီတင်တန်းသူတင်တန်းသားတွေနဲ့ပြန်ပြီးတော့ပြန်ဆွေးနွေးပြီးအဲ့ Viber group ကိုကြည့်ပြီးကျမပြန်ဆွေးနွေးပြီးလို့ရပါတယ်တချို့မေးခွန်းတွေမှာတူညီနေတဲ့ဟာမျိုးလေးရှိလို့ရှင်လည်းဒီခြုံငုံပြီးတော့ပေါ့နော်ပြန်ဆွေးနွေးပြီးလို့ရပါတယ်ဒီတချို့ကြီးပြောသွားတဲ့ theory ဘန်းကိုကျမအနေနဲ့ကူညီပေးလို့ရတာတစ်ချက်ကဘာတွေကူညီပေးလို့ရလဲဆိုဒီတင်တန်းမှာပေါ့နော်ဟိုမိဘတယောက်ချင်းစီရင်မတူညီသောဝင်းကျင်မတူညီသောပတ်ဝန်းကျင်ခလေးတယောက်ချင်းစီရင်မတူညီသောဖွံ့ဖြိုးမှုပေါ့နော်အဲ့ဒီပုံမှာကြုံနေရတဲ့မိဘတွေအခက်ခဲပေါ့ဒီမိသားစုနောက်ခံ background အခြေအနေရှိမယ်တယောက်ချင်းစီရဲ့ဟိုတချို့ဆိုလို့ရှိရင် single man ရှိမယ်တချို့ဆိုလို့ရှိရင်လည်းဟို
โยธาวันลาเลยบ่เนาะมีมิสุพาสุเมชิเมตะชุบผู้พ่าฤชิเมไอ้ลูกแค่แค่นี่มาบลูปงเซမျိုးนี้เนี่ยดิคลิโอชิงแกลุยามะเลยดิพ่นพิ้วมุฤดูมะนาวจ่างบ่เนาะมะนาวจ่างหมี่อองลูบลูปงเซမျိုးนี้ลุลุยามะเลยสร่านี้ฤดูอาจารย์ปิ๊กซุยนี่ตั้วไปลุยามาติเฉยเปียวตั้วในติโอบ้านของนอกก็หนีไปแล้ว parenting ปงเซမျိုးเนี่ยบ่เนาะบลูปงเซမျိုးเนี่ยไล่ไปลุยามะเลยคุณน่ะชื่อมาลูป้อไอ้ early childhood มาเจ้าหมู่วินเกมาบาริเปลี่ยนเส้นไปท่ามะเลยเจ้าหมู่เนี่ยเฉยมาเบเฉ็ดดิเบเฉ็ดดิมาเปลี่ยนเส้นท่าเก็บรู้สรุษิงဘလို့ခက်ခဲဖြစ်နိုင်တလဲပေါ့เนาะចောင်းဝင်ပြီးွားပြီးပေါ့9နှစ်6နှစ်တက်ပြီဆိုလို့ရှိရင်လေကြုံတွေ့ရတယ်ចောင်းမှာကြုံရတဲ့အခက်ခဲလေးတွေဒီလိုအရာမျိုးတွေကျွန်မပြန်ပြီးဆွေးနွေးပေးသွားလို့ရပါတယ်ရှင့်ဟုတ်ကဲ့ပါအမကျေးဇူးပါခင်ဗျအဲ့တော့ဟိုတစ်ချိန်ကြီးနေအမနေဟိုဆွေးနွေးမှုအပြီးမှာကျွန်တော်နားလည်လိုက်တာကတော့ကျွန်တော်တို့ဒီနေ့ဖွင့်လိုက်တဲ့ Thai Psychology course ဟာ theory ကြီးပဲသင်မဲ့ course မဟုတ်ဘူးတစ်ချိန်ကြီးတော့တထားဝိကတော့အရေးပါတဲ့literally အရေးကြီးတဲ့ topic တွေကို theory ကိုအဓိကထားပြီးဆွေးနွေးသွားမယ်အဲ့ဒါရဲ့နောက်ပိုင်း theory ပြီးတဲ့ရဲ့နောက်ပိုင်းမှာအမခေပုံသင်ကနေပြီးတော့လက်တွေ့မှာပြန်ပြီးတော့အသုံးချရမယ် topic ကို parenting aspect ကနေပြီးတော့ဆွေးနွေးသွားမယ်လို့ကျွန်တော်နားလည်လိုက်ပါတယ်ချိန်ခင်ဗျဟုတ်ကဲ့ပါအမချိန်ခင်ဗျကျွန်တော်စဉ်းစားလိုက်တာပေါ့နော်ချို့တင်တန်းသားတွေကချိုင်း psychology course ပေါ့နော်ဟောဆိုစာလီကြီးပဲသင်ပြီးတော့စာလီကြီးဖတ်နေရမယ်လို့သူတို့ကစိတ်ကူမှာဆိုတဲ့အတွက်ကြောင့်ဒီခုလိုမျိုးတစ်ချိန်ကြီးနဲ့အမတို့ရဲ့ဒီဆွေးနွေးချက်အကြံပြုချက်လေဟာဆိုရင်ဒီနေ့ဗီဒီယိုကိုကြည့်နေတဲ့ဒီနေ့ပထမဆုံးသောနေ့ဖြစ်တဲ့သင်တဲ့ပထမဆုံးနေ့မှာတိတိချာချာပြီးနားလည်သွားမယ်လို့ကျွန်တော်ယူဆပါတယ်ချိန်ကြီးခင်ဗျအမခင်ဗျဟုတ်ว่าแจ๊กเกอม้าตะคูลองตีจินน่ะนี่อะคูอม้ารัวซุ้ยนุ้ยติ๋นปะตั๋วบีบ่เนาะติ๋นปะตั๋วบีบีสรุษิงตรุชิ้นชิ้นเปียซุ้ยนุ้ยจินน่ะမျိုးလေးดิฉี่ก๊องฉี่ลาနိုင်ดิว่าตะชาอม้าซออม้ารัวสรุษิงแหละโอกูคลีอ่ะบลูผิดเด้ปอเนาะบลูซออะชิ้นชิ้นเปียบีซุ้ยนุ้ยจินน่ะမျိုးตะคูไม่เจเลดานี่ซุ้ยนุ้ยจินน่ะမျိုးอะชิ้นชิ้นเปียပြောดาမျိုးอะห่าမျိုးလေးฉี่ลาบีสรุษิงยอบลูလေးซีเซนทาไม่ได้มาซีเซนทาบาล่ะอม้าดิรัวบาคะเนี่ยตรุเราดิตินแดนตาตี้หยอกกะปอเนาะดิตินแดนกูสึกဝင်ซาโลตินแดนအကြောင်းကြားပြီးဆိုရင်ကျွန်တော်တို့ကရိုနာဘက်လေးပြီးတယ်ပြီးပြီးတဲ့အခါမှာနောက်တစ်ဆက်ကဘာလဲဆိုတော့ဒီသင်တန်းရဲ့အဓိကသင်တန်း learning platform ကကျွန်တော်တို့က Facebook group ဖြစ်တယ် Facebook group မှာတချေကြီးတို့ပြောတဲ့ lecture လေးကိုကြည့်ရမယ်တချေကြီးတို့ပြောတဲ့ lecture လေးရဲ့ live ကိုနားထောင်ရမယ်အမပြောတဲ့ Zoom discussion လေးကိုနားထောင်ရမယ်အဲပြီးတဲ့ခါကျတော့မှနောက်တစ်ခုရှိတာကကျွန်တော်တို့က Viber group ဆိုတာရှိပါတယ်ခင်ဗျအဲ့တော့အဲ့ဒီ Viber group မှာလေသင်တန်းသားအချင်းချင်းတွေကကိုယ့်ရဲ့ဒီသင်တန်းနဲ့ပတ်သက်တဲ့ parenting နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသင်တန်းသားအချင်းချင်းဆွေးနွေးလို့ရအောင်ကျွန်တော်တို့စီစဉ်ထားပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျအမတောင်းတယ်เนาะအဲ့ဒါဆိုတော်တော်ပြည့်စုံသွားပြီဟုတ်ဘာလို့ဆိုတော့ကျွန်တော်တို့ကလေတင်တဲ့သားအချင်းချင်းဆွေးနွေးဖို့ဆိုတာက Viber ကတော့လူအများစုသုံးတယ်လို့ကျွန်တော်ကယူဆလိုက်တဲ့အတွက်ကြောင့် Viber group မှာတော့အချင်းချင်းဆွေးနွေးပြီးတော့ဒီတင်တဲ့နေ့ပတ်သက်တာ parenting နဲ့ပတ်သက်တာလေးကိုဆွေးနွေးပြီးတော့အဲ့ဒီဟာရဲ့မိခေါ်တချို့လေးကိုလည်းကျွန်တော်တို့ကနေပြီးတော့ဒီအမရဲ့ live session မှာလည်းထည့်ပြီးတော့မိ мян သွားဖို့အစီအစဉ်ရှိပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်အဲ့ဒီထက်မှာပေါ့နော်ကျွန်တော်တို့သိချင်တာကကျွန်တော်တို့ရဲ့သင်တန်းဒီဘယ်လိုသွားလဲဆိုရင်တော့ကတစ်ချိန်ကြီးကနေပြီးတော့ဒီ child psychology ဒီပတ်သက်တဲ့အကြောင်းအရာလေးတွေကို video recorded video လေးနေရိုက်ပြီးတော့သင်ကြားပေးသွားမယ်တချို့အချိန်လေးမှာတစ်ချိန်ကြီးကနေပြီးတော့ live session တွေသင်ကြားပေးမယ်တစ်ချိန်ကြီးရဲ့ topic တစ်ခုတစ်ခုပြီးတိုင်းမှာအမှတ်ခေပုံးသွင်းရနေပြီးတော့ apply လေးတွေကိုကျွန်တော်တို့ကပြောကြားသွားမယ်လို့ကျွန်တော်တို့ကဒီ structure လေးတွေကိုကျွန်တော်တို့သင်တန်းသားလေးကိုမိတ်ဆက်ပေးချင်ပါတယ်ခင်ဗျဟုတ်ပါတယ်အဲ့ဒီမှာလေစိတ်ဝင်စားတာတခုရှိတာပေါ့နော်။ဘာလဲဆိုတော့ကဆမ်ဝဲရှိတယ်ဆိုပြီးကျွန်တော်တို့ကကြော်ညာထားတယ်ပေါ့နော်။အဲ့တော့ဆမ်ဝဲဟာတော့လေသင်ကြားပေးမဲ့တစ်ချက်ကြီးကမီးမယ်ဆိုတော့တစ်ချက်ကြီးဘလူမီးခိုးလေးလေးကိုမီးမလဲဆိုတာကိုတင်တန်းသားလေးကသိချင်တဲ့ချိန်ခင်ဗျ။ဟုတ်ကဲ့ပါ။အဲ့ဒါလေးကိုဖိကြားပေးဖို့ချိန်ခင်ဗျ။ဟုတ်ကဲ့ပါ။ဆမ်ဝဲဆိုလို့ဟိုဆမ်ဝဲကြီးလိုမျိုးရေးဖြည့်ပြီးတော့နော်။စက်မှတ်ပြီးတော့ဖြည့်နေရမယ့်ဟာမျိုးမဟုတ်ပါဘူး။အေးစစ်စစ်လေးနားထောင်သွားပြီးတော့ဒီ lecture တစ်ခုပေါ့နော်ဒီ lecture တစ်ခုပြီးတာနဲ့တပြိုင်နက်တည်းဘယ်လိုမျိုးများကိုယ့်အတွက် knowledge တွေရသွားမလဲကိုယ့်အတွက်အကျိုးတက်ရောက်မှုရှိမဲ့ဗာလေးတွေရသွားမလဲနော်ဘယ်လိုလုပ်ပေးနိုင်မလဲဆိုတာလေးကိုပဲမေးမှာပါအရေးပါတဲ့ fact တွေဒါလေးဒီအချိန်မှာဒါလေးသင်ပြီးသွားပြီဒါနဲ့ပတ်သက်လို့ဗာလေးများရသွားတယ်လေရတဲ့ရတဲ့တားလေးတွေကိုမေးခွန်းလေးတွေမေးမယ် yes or no လေးတွေဖြေမယ် circle လေးတွေဝိုင်းမယ်နော်ဟို true false တွေနဲ့အဲ့ဒီလိုလေးတွေပဲမေးမှာပါရေးပြီးတော့အများကြီးပြောပြီးတော့ဖြေရမယ့်ဟာမျိုးလည်းမဟုတ်ပါဘူးပေါ့ပေါ့ပါပါလေးပါရှင်ဟုတ်ကျွန်တော်တို့ကြောက်တော့ချေးရေဆမ်ဝဲဆိုရင်ဖြေရမှာအရင်ကြောက်တယ်ငငယ်လေးကလည်းဆမ်ဝဲဆိုရင်အတန်းက
กูไม่จ้างเจนนะครับจะรอดาลีลีจำเวชเจนลบช่วยได้นะครับจะรอเต็นเนนดาลีนี่นี่อาทิตย์เต็นเนนกูมาเจอดอกกูสุดาเลยจนกว่าสิบปูตัวไปรู้สู้อยู่หรือเปล่าใช่ขึ้นยังไม่เข้าไปเช่นอะไรแจ๊กกี้แม่มีอาพี่น้องลีดีมาแต่ที่ใช้สามเวชเสร็จไหมสุดเลยยามาเลยดีคลิปไม่เก่งยาวนี่เนี่ยบ่เนาะดีเป็นเรื่องเด็กparenting ye ni lu tiao ni ne so da ta ka ya lo lo at de ba lu ne so khali tiao ye phwin phyo mu so ho chai psychology lo da pyo bi me di khana ko ye phwin phyo mu wa khali ma nge le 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 tru twat ka ho a ye ji le le bo no di lo mi ken ni ya di tin nan tat tat chain ma ti chai ya di tamo myo le ne tu ho sa mwe set me lo so pi yo yue lai da bo di ya ho ti ni ne praitat ti wo le pyo pya chan da le so ko wa che che le le na le twa mi so ro ma di ya khali ho ko wa pyan mi yo pyu so pyo thong ne chain ma te cha cha tin me so di a che let ti ya ko ma di blue com le na le mu ma yin twa ke me so lu shin khali ho pyu so pyo thong ne chain ma le ho ที่ยาวติดตลอดมาที่ยาวชุดต่อมาบ่เนาะดีกว่าดีคลิ้นๆแต่เงี้ยเลยๆผมมีบ้านสามีบ้านนี่มาหัวมาเราจะซื้อจริงเนี่ยกูยิ่งมาพูดพ่อคลิ้นเนี่ยนิสัยเดือดรุ่งมาทำอะไรเราเองลงตัวมาซื้อเยสรุ่งนะมาเองลงตัวมาคลิ้นเนี่ยเจ้าสาวทายเยสรุ่งเองลงตัวมาจะซื้อจริงเนี่ยแต่จอมมาดีตานี่คลิ้นเนี่ยนี่กันเนี่ยข้ามาคลิ้นตาพ่อตาบ่าวน้าเลยไม่บ่เนาะมาพอจะปีสรุ่งเช่นไม่ได้ในรูปย้อมแม่สาวไปรู้ลงจอมเอาลูกเล็กไม่เล่นสว่างอยู่เลยดูเลยอย่างคลิ้นเนี่ยนิสัยตัวมันตั้งยันดีตัวเราเปล่าที่น้าเลยเลยสว่างมิวเลยเลยอามาเล่นเส้นเวซาวาเนี่ยเจ้าแม่สอ assessment แต่พอมิวปอดน้องสาวเวสลาเทโอเคไอ้ตัวเส้นมาปูบานเนี่ยลูกเอาเวสลาแต่พอมาเข้าป่าอุลุสลาเลยดูปอดตัวน้าเลยเลยแต่ก็รอเชียร์เนี่ยเลชเชอรี่ปีวีเนี่ยค่ะมาวิดีโอรีจีบีด้วยน้าทองบีด้วยပြောတာလေညာသွားပြီးတော့အဲမိသွားမှာကြတဲ့အတွက်ကြောင့်မဖြစ်မနေတိကိုတိရမယ်ဆိုတဲ့ main face လေးဒီပေါ်တော့တစ်ချိန်နော်အဲ့ဒါလေးဒီကိုပြန်ပြီးတော့ remind လုပ်တဲ့ပုံစံနေတဲ့ပေါ်တစ်ချိန်နော်ဟုတ်ကဲ့ပါတစ်ချိန်ခင်ဗျာဒီတင်တဲ့ကာလကဘယ်လောက်ကြာမလဲဆိုကျွန်တော်တို့ကမေလ9ရက်နေ့ကနေစပြီးတော့ကျွန်တော်တို့က August 29လောက်မှာကျွန်တော်တို့ကပြီးနေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတင်တဲ့ကတော့လေးလနီးပါးလောက်ကြာမှာဖြစ်တယ်။တင်းင်းကလေးနေ့တိုင်းမှာကျွန်တော်တို့ကဗီဒီယိုလေးတွေကိုတင်ပေးသွားမယ်။တချို့နေ့လေးမှာဆိုပြီးတော့ live session ရှိတယ်။အဲ့တော့ live session ကိုကျွန်တော်တို့ကတော့မဖြစ်မနေတက်ရောက်ဖို့တော့ကျွန်တော်ကတော့အကြံပြုဖြစ်ပါတယ်။ဘာလို့ဆိုတော့က recorded video ကကြက်တဲ့အချိန်မှာနားထောင်လို့ရပြီမဲ့လည်းပဲ live session ကဒီအချိန်လေးပဲ live ဖြစ်တဲ့အတွက်ကြောင့်အထူးအဖြစ်မရဲ့ session ဒီအကုန်လုံးကဟို live ဖြစ်တာပေါ့အမရေအဲ့တော့ဟိုသင်တန်းသားလေးအနေနဲ့ပေါ့နော်အချိန်တစ်ခုကိုပေးပြီးတော့အမနဲ့တိုက်ရိုက်ဆွေးနွေးရမယ်အခွင့်အရေးလေးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့အခုချိန်ကလေးကနေပြီးတော့သင်တန်းသားလေးကိုကျွန်တော်ကြိုပြီးတော့ request လုပ်ပြစေ live session တွေကိုလို့စူးစမ်းပြီးတော့တက်ပြီးတော့ကိုယ့်ရဲ့အခွင့်အရေးပါပဲဒီ speaker နဲ့ဒီပြောတဲ့သူနဲ့ကိုမေးမြန်းနိုင်မယ်အခွင့်အရေးဖြစ်ပါတယ်ဟုတ်ကဲ့အဲ့ခါကျတော့ကျွန်တော်တို့ကသင်တန်းရဲ့လေးလကာလမှာနော်သင်တန်းသားအချင်းချင်းရဲ့မိတ်ဆွေတွေတငယ်ချင်းတွေကဒီသင်တန်းကိုသိလိုက်လို့တက်ချင်တယ်ဆိုရင်ကျွန်တော်တို့ရဲ့ final သင်တန်းနေ့ဖြစ်တဲ့29ရက်နေ့ August မှာတိုင်ခင်မှာပေါ့နော်အာဒီသင်တန်းကို join လုပ်ရပါတယ်အဲ့တော့စိတ်ဝင်စားတဲ့သူတွေကကျွန်တော်တို့ရဲ့ Smart Kit Facebook page ကိုလာပြီးတော့ဆက်သွယ်လို့ရပါတယ်ကျွန်တော်တို့ admin team ကနေပြီးတော့အစအစရရအဆင်ပြေအောင်ကူညီသွားမှာဖြစ်ပါတယ်ခင်ဗျာအမကညာအမကအမရဲ့ live session ဒီမှာပေါ့နော် zoom နဲ့ပြောမှာဟုတ်တယ်နော်အမနော်ဟုတ်ပါဆက်ဟုတ်ကဲ့အဲ့ဒါဆိုရင်တော့ဒီသင်တန်းသားတွေကအမရဲ့ discussion မှာတော့ zoom application ရှိဖို့လို့လိုတာပေါ့နော်အမနော် zoom application ရှိဖို့လို့လိုပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကျေးဇူးပါအဲ့ဆိုတော့ကတစ်ချိန်ကြီးနေနေကလည်းပြောကြားသွားမယ်သင်ကြားပေးသွားမယ် topic တွေကိုဆွေးနွေးသွားပြီးစာမွေးအကြောင်းလေးပြောပြီးအဲကျွန်တော်တို့ကိုအားဖြည့်ထားတဲ့ guest speaker အမကပုံသစ်ကလည်း parenting အကြောင်းလေးကိုဘယ်လိုပြောမလဲဆိုတာလည်းပြောပြီးအဲ zoom application အဲ့တော့ zoom application ကိုတော့ကျွန်တော်တို့ကသင်တန်းသားတွေကသုံးသပ်ဖို့လိုပါတယ်အဲ့ပြတဲ့စိတ်မပူပါနဲ့ကျွန်တော်တို့ admin team ကနေပြီးတော့ smart kit facebook page ရဲ့ team ကနေပြီးတော့ zoom application ကိုဘယ်လို download ဆွဲလုပ်ရမလဲရတဲ့အစ zoom ကိုဘယ်လိုသုံးရမလဲဆိုတဲ့ post လေးကိုကျွန်တော်တို့မှတင်ပြသွားမှာဖြစ်ပါတယ်အဲသင်တန်းသားအချင်းချင်းလေးလေးဆွေးနွေးရမယ့် Viber group လည်းရှိတယ်တခုခုဆိုရင်လည်းအဲ့ဒီ group မှာမေးလို့ရပါတယ်အဲချိတ်ခင်ဗျစိတ်ဝင်စားတာတခုရှိသေးတယ်ခင်ဗျသင်တန်းပြီးရင် certificate ရမလားရမှာ certificate ရမှာ certificate ကလည်းမြန်မာနိုင်ငံစိတ်ပညာအသင်းနဲ့ကျွန်တော်တို့ Z Farm နဲ့နှစ်ခုပေါင်းပြီးတော့ကျွန်တော်တို့ကပေးမှာပါ
ဒီဒစိတ်တွေเนี่ยကိုเนาะ certificate ကိုပြီးပါပါရှင်ဟုတ်ဘာဖြစ်လဲဆိုတော့ချက်ရေဒါသင်တန်းသားတွေရဲ့သူတို့ကိုပေါ့နော်သူတို့ရဲ့ learning ကိုကျွန်တော်တို့ကအားပေးတဲ့ recognition လောက်တာပေါ့နော်ချက်ကြီးเนาะဟုတ်ကဲ့ပါဟုတ်ဒါပြောပြ certificate လေးတစ်ခုရှိတယ်ဆိုရဲကိုတိုက်ကဒီ certificate ရှိပြီဒီ certificate ရှိတဲ့အတွက်ကြောင့်ကိုကလေးတွေကိုဘယ်လို parenting လုပ်မလဲဆိုတာငါတို့တက်ပြီဆိုရဲအတိတ်ပဲပါပဲရှင်ဟုတ်ဟုတ်ကဲ့ပါခင်ဗျာအဲ့တော့ကျွန်တော်အနေနဲ့ဒီသင်တန်းရဲ့အကြောင်းအရာတွေကိုပြန်ပြီးတော့ညှုံချုပ်ပြောရမယ်ဆိုရင်တော့ဒီသင်တန်းဟာ theory ကြီးပဲသင်မှာမဟုတ်ဘူးเนาะဟုတ်တယ်เนาะဒီမှာเนาะ theory ကိုအခြေခံပြီးတော့ marketing တစ်ကနေပြီးတော့လက်တွေ့မှာအဖေအမေလေးရင်ဆိုင်နေရတဲ့ parenting challenges တွေကိုပြန်ပြီးတော့ apply လုပ်သွားပြီးမဲ့အစီအစဉ်ဖြစ်တဲ့အာကျွန်တော်ပြောရရင်ဆိုတော့မြန်မာနိုင်ငံမှာဒီလိုမျိုး theory နဲ့ parenting apply လုပ်တဲ့ကိုစကကျွန်တော်တို့ရပထမဆုံးသောသင်တန်းလို့ဖြစ်မယ်လို့ခင်ဗျားတို့ချက်ကြီးနော်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာအဲ့တော့ချက်ကြီးခင်ဗျာအဲကျွန်တော်တို့စကားပြောနေတာလည်းနည်းကြနေပြီဆိုတော့ကဒီသင်တန်းကာလ၄လနီးပါးလောက်တရမဲ့သင်တန်းသားတွေကိုဒီချက်ကြီးအနေနဲ့အားပေးစကားပြောကြရင်းနေကျွန်တော်နေကုန်ထုတ်ချင်ပါတယ်ချက်ဟုတ်ကဲ့ပါတက်ကြပါလို့နော်အကျိုးရှိမှာပါကျွန်မတို့ certificate လည်းရမယ်knowledge တွေလည်းအများကြီးရမှာဖြစ်ပါတယ်နောက်ပြီးတော့အချိန်အားဖြင့်ရလဲအများကြီးမဟုတ်ဘူး recorded video ဆိုတော့လဲပြန်ပြီးတော့ကျွန်မတို့ကလေ့လာလို့လဲရပါတယ်ဆိုတော့အေးအေးဆေးဆေးလေးနဲ့ချိန်ပေးရမှမသိပဲနဲ့ကိုပညာတွေရမှာပါရှင်ဟုတ်ကဲ့အမလည်းဒီတင်တန်းသားလေးကိုအားပေးစကားပြောပြပါဦးခင်ဗျာဟုတ်ပါဟိုဟာတင်ဒီတင်တန်းလေးရလေအကျိုးလေးရှိမှာပါပြီးတော့ teacher ကြီးဆိုလို့ရှိရင်လည်းအများကြီးဒီအတွေ့အကြုံရောဒီအသက်ပိုင်းခြားရောပညာပိုင်းခြားရောပါအတွေ့အကြုံအများကြီးရှိလာဒီချိန်နဲ့တွဲပြီးတော့လောရတဲ့အတွက်လေဟိုတကယ်ကိုဂုံဝမ်းမြောက်ပါတယ်ပြီးတော့ကျမကတော့ဒီကလေးပြုစုပြုထောင်ယူတောက်လျှောက်ရေးလာတယ်ကိုကိုနိုင်လည်းကလေးရှိတယ်လို့ဒီ၁၀နှစ်ကျော်အတောတွင်းမှာပေါ့နော်မိဘရေကြုံရတဲ့အခက်ခဲတော်တော်များများပါများသောအားဖြင့်ဒီကလေးရဲ့စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာဒီဖွံ့ဖြိုးမှုနဲ့ပြဿနာတွေနားမလည်လို့လေတော်တော်များများဖြစ်ကြတယ်ကိုယ့်အိမ်မှာကလေးလေးရေနဲ့ပြဿနာတက်ကြနေပေါ့နော်ငငယ်မှာဒီဘွန်းလင်းမှုမရခဲ့ဘူးဆိုလို့ရှင်ကြီးလာတဲ့အချိန်မှာစေကျော်တက်မှာကင်တွေရအလုံးတရာခက်ခဲပါလေစေကျော်တက်ရောက်တော့မှဒီကလေးကိုကင်တွေရမဟုတ်ဘူးငငယ်ဒီအရွယ်လေးကဒီကလေးရဲ့စိတ်ပိုင်းဆိုင်ရာပေါ့နော်ပြဿနာမျိုးလေးတွေစိတ်ပိုင်းဆိုင်ရာအခြေခံအရာမျိုးလေးနားလည်မယ်ဆိုလို့ရှင်မိဘနဲ့ကလေးနဲ့ကြားမှလေပြဿနာတွေတော်တော်ကြီးကိုယောနေသွားမှာပါအဲ့အတွက်ကြောင့်မလို့ဒါတော့မိဘဖြစ်မဲ့လူတိုင်းကလေးမိဘဖြစ်မဲ့လူတိုင်းမိဘအတိုင်းပြီးတော့ကလေးနဲ့နှီးဆက်တဲ့အဖိုးဖွားဒီဦးလေးအတော်ကလေးနားမှာနှီးတဲ့ဘာသူမဆိုပေါ့နော်တက်တဲ့နဲ့တင်တန်းဖြစ်တဲ့အတွက်ကြောင့်မလို့တက်ပေးပါလို့ပြောချင်ပါတယ်ဒီမှာကလေးကိစ္စနဲ့ပတ်သက်ဖြစ်ဖြစ်မေးမေးလို့ပြောကြပါမယ်ဂျက်ကြီးတကယ်ကတော့ကလေးနဲ့နှီးဆက်တဲ့လူမှန်သမျှအကုန်လုံးကတော့လေဆရာဆရာမကြီးနဲ့ပါတယ်နော်ဆရာဆရာမကြီးပါအပါဝင်ပေါ့နော်ကလေးရဲ့ဆရာဆရာမကြီးဦးလေးဒီအတော်လေးပြီးတော့အိမ်မှာအမားဆိုလို့ရှင်တော့အိမ်မှာဒီကိုကလေးနားမှာထားတဲ့ကလေးထိန်းတို့ကလေးအလုပ်သမားတို့ရှိလို့ရှင်လေဒါကိုဒီကိုကလေးနားမှာထားမဲ့လူကိုတက်ကိုဟိုနားအောင်နားထောင်စေချင်တယ်ပေါ့နော်ပြောမှလည်း theory ဘိုင်းလို့ဆိုပေမဲ့ theory ဘိုင်းလို့ဒီချိန်ရတယ်ခက်ခက်ခဲခဲကြီးပြောမှမဟုတ်ဘူးကျွန်မကိုယ်တိုင်လည်းဒီလွယ်လွယ်ရှင်းရှင်းပဲပြောမှဖြစ်တဲ့အတွက်ကြောင့်မလို့အားလုံးနားလေလွယ်မဲ့ကလေးကိုလည်းပို့ပြီးတော့ဒီတန်တန်းလေးတက်ပြီးသွားမျောလင့်ပါလေကလေးနဲ့မိဘနဲ့ကြာမှာပို့ပြီးတော့လေပျော်ရွှင်မှုလေးတွေတိုးလာမယ်ပို့ပြီးတော့လေကလေးကိုနားလေလာနိုင်မယ်ပေါ့နော်အဲ့ဒီရွယ်ချက်နဲ့ကျွန်မတို့ဒီတန်တန်းလေးလို့ဖြစ်တာပါရှင့်အဲ့အတွက်ကြောင့်မို့တက်ကြပါလို့တိုက်တွန်းပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်ကဲ့ပါခင်ဗျာအခုစဉ်းတော့ကျွန်တော်တို့မေလ9ရက်နေ့မှာဒီနေ့စလိုက်တာပေါ့နော်ဒီနေ့စလိုက်တဲ့သင်တန်းကနေပြီးတော့ August 29ရက်နေ့မှာပြီးဆုံးတဲ့လေးလနီးပါးလောက်ကြာမဲ့ Chinese Psychology Course Batch 1ရဲ့အကြောင်းကိုကျွန်တော်ဒီကျေးဇူးတော်တထားဝင်နဲ့ Marketing တင်ကနေပြီးတော့ဆွေးနွေးပြောကြားထားတာဖြစ်ပါတယ်ခင်ဗျာအဲ့တော့အမပြောထားသလိုပဲဒီသင်တန်းဟာဆိုရင်သားသားမိမိရှိတဲ့ဖိဖိမိမိမဟုတ်ဘဲနဲ့ကလေးတွေနဲ့ပတ်သက်စနေနေတဲ့เนาะသူတို့ရဲ့ဆရာဆရာမလက်တက်ဖို့အကြံပြုပြရစီတဝန်းကြီးမှာရှိနေကလေးနဲ့နီးစပ်နေတဲ့သူမြည်သူမဆိုတက်ဖို့အတွက်ကျွန်တော်တို့ကအကြံပြုချင်ပါတယ်ဒီသင်တန်းရဲ့သင်တန်းသားတငယ်ချင်းမိတ်ဆွေတွေရှိနေစိတ်ဝင်စားမယ်ဆိုရင်လည်းကျွန်တော်တို့သင်တန်းကိုတက်မယ်ဆိုရင်တော့အဲ Smarket Facebook Page ကိုဝင်ရောက်ပြောဆိုလို့ရပါတယ်ကျွန်တော်တို့ရဲ့ Smarket Facebook Page ရဲ့ Admin Team ကနေပြီးတော့အချိန်မရွေးကျွန်တော်တို့အချိန်ပြည့်ကျွန်တော်တို့ကူညီပေးဖို့အစဉ်အသစ်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီနေ့စတင်ဖွင့်လိုက်တဲ့ Chinese Psychology Course Batch 1ဟာဆိုရင်တော့မြန်မာနိုင်ငံစိတ်ပညာအသင်းနဲ့ Zifan Pinnacle PTY ATD တို့ရဲ့ပထမဆုံးသောအစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ Austria နိုင်ငံထုတ် Clay RC တွေဖြစ်တဲ့ Clay တိုင်းချစ်တဲ့ Vital Kit နဲ့မဉ္ဇဉ်ကောင်းပြီးထူးချော်ဖို့ Megathi Chuwe Clay RC ကနေပြီးတော့ဂုဏ်ယူစွာဖြင့်တင်ဆက်ပေးထားတာဖြစ်ပါတယ်ဒီသင်တန်းကိုအဓိကဆွေးနွေးပြောကြားပေးမယ်တခြားတော့တထားဝင်းနဲ့ guest speaker နေဖြစ် parenting expert တွေကိုကျွမ်းကျွမ်းကြင်ကြင်နဲ့เนาะဖိဖိမိမိတို့သိအောင်ဆွေးနွေးသားမယ်အမှတ်ခေပုတ်တစ်ကိုလည်း
อะทูจีซูตินตูอะทูอะทูจีซูตินหามาก็တော့အချိန်ပြီးပြီးတော့တက်ရောက်မယ်တင်တန်းသားတူတယောက်ချင်းစီကိုဂျေဇူးအထူးတည်ရှိကြောင်းပြောကြရင်းနဲ့ကျွန်တော်တို့ရဲ့ဒီနေ့ပထမဆုံးဖွက်လှစ်လိုက်တဲ့တင်တန်းရဲ့ပထမဆုံးနေ့မေလ9ရက်နေ့မှာတင်တန်းသားတွေကိုကြိုဆိုကြောင်းပြောကြရင်းကျွန်တော်တို့ရဲ့နှုတ်ခေါ်ဆက်အစီအစဉ်ကိုဒီမှာပဲညှနာလိုက်ပါတယ်နောက်တစ်ပတ်မေလ14ရက်နေ့နေ့ခင်းတနင်္လာမှာတော့ကျွန်တော်တို့ရဲ့တစ်ချက်ကြီးဟောပြောဆွေးနွေးမယ်ไซไซโคโลจีวิดีโอนี้เนี่ยเปลี่ยนถูกส่งขึ้นมาเลยอารมณ์กูจิสุติมาเลยครับซีฟัม caring for well-being